ကိုဗစ်ကိုရင်ဆိုင်ရင်စစ်အာဏာရှင်ကိုတော်လှန်ကြမယ်ရန်သူကကိုဗစ်နဲ့တင်ရွာလဲပြီးတော်လှန်ရေးကိုအားလျော့စေခြင်းတဲ့အခါကိုဗစ်ကိုလည်းရင်ဆိုင်ရင်အရေးတော်ပုံကိုမျက်ခြေမပြတ်အောင်ကြိုးစားရတာလဲတော်လှန်ရေးဖြစ်လာတယ်ခုချိန်မှာကိုဗစ်ကမကူးအောင်နေဖို့တော့အတော်လေးခက်သွားပြီလို့မြင်မိတယ်စီရီယမ်လုပ်နေတဲ့ဆရာဝန်တွေအကုန်အလုပ်ပြန်ဆင်းရင်တောင်ပဲစေးယုံသွားပြရမှမသိဖြစ်နေတာလောက်သာနည်းနည်းပြေလည်သွားယုံရှိမယ်ထိမို့ကမလွယ်ဘူးသွားရင်လေဆရာဝန်ဆရာမတွေမျက်နှာမြင်ရတာသာထူးမယ်ပေါ့ဘာလို့ဆိုတော့အုတ်ချုပ်ရေးပိုင်းကအဓိကဖြစ်သွားတာကိုဥပမာအောက်ဆီဂျင်တွေရဖို့ဆိုဆရာဝန်တွေကဘာမှမမတတ်နိုင်တာစီမံခန့်ခွဲသူတွေကလုပ်ပေးရမှာလေဒါကြောင့်ဆရာဝန်တွေမလောက်လို့ဆိုပြီးဆရာတော်ကြီးလည်းပုံမနေနဲ့ဦးတက်ခိုင်ဝင်းတို့နဲ့တွဲပြီးလဲဆရာဝန်ကြီးတွေကုမဲ့မစင်စားနဲ့အနမ်းပြောက်တာလက္ခဏာကိုဗစ်ကယောဂစင်းမြစ်ဆိုခုလူတွေဖယိုဖျဲဖြစ်နေတာကလက္ခဏာစစ်အာဏာရှင်ကယောဂစင်းမြစ်ပဲဒါကိုမကုမချင်းယောဂအရှင်းမပြောက်ဘူးခုတစ်ချိန်ပြီးသွားလဲနောက်ထပ်ကပ်ဘေးတွေကြုံရအောင်ပါပဲဒီလူတွေဖြစ်နေလို့တာဝန်ခံတဲ့အနေနဲ့စက်ကောင်စီစင်းသွားဖို့ဆိုတာကလည်းလူပြည်ကအတစင်းနဲ့ဂျမပြည်ကအတစင်းအချိန်တကယ်လောက်ထက်ခါထက်ခါထိဖို့ထက်တောင်ခက်သေးတယ်ခုဆိုအောက်ဆီဂျင်အိုးရှာရတာနဲ့တော်လန်ရေးကိုအာရုံမဆိုင်နိုင်တော့ဘူးဆိုပြီးပျော်ခြင်းပျော်နေကြမှာပြည်သူတွေတည်တာဒုက္ခရောက်တာတိုင်းပြည်ဆင်းရဲတာဘာဆိုဘာကိုမှဂယုစိုက်တဲ့သူတွေမဟုတ်ဘူးဒီတော့လောက်ဆရာကတတ်နိုင်သမျှမကူအောင်နေအလိုတွေကာကွယ်ရမယ်တော့တိထားပြီးကြပြီမဟုတ်ထပ်မပြောတော့ဘူးကိုကဲ့ရင်လဲခံနိုင်ရည်ရှိအောင်လုပ်တာကိုဗစ်ကဖြစ်တိုင်းတည်တာမဟုတ်ဘူးဒီလိုပြောတာပေါ့ပေါ့ဆဆနေဖို့မဟုတ်ဘူးနော် Facebook ပေါ်မြင်နေရတာတွေ့နေတယ်လက်မနေနဲ့ပေါ့ခွေးကလူကိုကြိုက်တာတည်းမဟုတ်ဘူးလူကခွေးကိုကြိုက်မှတည်းဆိုသလိုပဲကိုဗစ်ဖြစ်ပြီးအသက်ဆုံးသွားတာမျိုးမှသိကြတာအနက်လောက်ပဲပျောက်ပြီးပြန်ကောင်းသွားသူတွေလည်းအများကြီးရှိတယ်။ဒါကြောင့်အစာကောင်းကောင်းစားဘိုက်ဝဘို့ထက်အဟာရပြည့်အောင်စားအိပ်ရေးဝဝအိပ်စိတ်ဖြစ်စီမှုလျှော့ကိုလက်လက်ချင်းကလို့လိုအပ်ရင်အားစေတော့ပိုစိတ်ပူရတာတော့အသက်ကြီးတဲ့သူတွေနဲ့ယောဂအခန်းရှိသူတွေပဲမိသားစုတွေအဲ့လိုရှိနေရင်လူငယ်တွေကသွားတာလာတာပို့စင်ကျင်ပေးတတိထားပေးအနမ်းပြောက်ရင်ပါလို့ရမယ်အိမ်မှာဘလို့တီးချနေရမယ်ဆိုတာတွေရှာဖတ်တာအောက်ဆီဂျင်အိုးတွေလည်းဘလို့ပဲရှောက်ဝယ်မထားနဲ့တချို့ဆို Facebook ပေါ်ကသတင်းတွေမြင်ပြီးအနမ်းတောင်မပြောက်သေးဘူးအောက်ဆီဂျင်အရင်စုနေသူတွေတောင်ရှိတယ်ကိုလည်းငွေကုန်တယ်အဲ့ဒီပြင်တကယ်လိုနေသူတွေမှာဒုက္ခရောက်ရတယ်မနစ်ကပန်နစ်ပိုင်းရင်ကစားစရာတောက်စရာဒီတခါကအောက်ဆီဂျင်နဲ့ဆေးတွေဖြစ်နေတယ်ကိုရက်ကွက်ကိုမြို့နယ်တွေဘယ်မှာရနိုင်မလဲစုံစမ်းတော့ထားပေါ့မတော်တဆဖြစ်လာခဲ့ရင်ရနိုင်အောင်ဆေးတွေလည်းထင်ရမြင်ရရှောက်မတော့နဲ့ခုကတော့ဆေးမြူတိုတွေရောကိုဗစ်ပြင်းထန်အဆင့်လောက်ကိုမှပေးတဲ့ဆေးတွေကိုရောအလွယ်တကူပဲတောက်နေကြတယ်ဗိုက်တာမင်အားဆေးတွေလည်းတအားမတောက်နဲ့ကောင်းတာကတော့ဆရာဝန်တယောက်ယောက်စိတ်ချရတဲ့ page တစ်ခုခုကိုမေးပြီးမှတော့ကိုဗစ်ကြောင့်မဟုတ်ပဲအဲ့ဒီဆေးတွေကြောင့်ပိုဒုက္ခရောက်နေမယ်နောက်တစ်ချက်ယောဂအခန်းရှိသူတွေကကိုယ်ယောဂဂိယုဆက်သွေးတို့စီးကြိုသမားတွေဆေးမမှန်တော့အစာသတိထားစားစိတ်ပိုင်းဆိုင်ရာကလည်းအရေးကြီးတာမဟုတ်တအားပင်ပန်းလာရင် social media ခဏနားလိုက်အဲ့လိုအနှိမ့်ထာယုံတွေချိန်မြင်ရပါများရင်စိတ်ပင်ပန်းပြီးအကြောက်လွန်လာတတ်တယ်နောက်ကိုထအချင်းဒီစိုးသူတွေကိုတရိယာချောက်ပေခွာဖို့မပြောနဲ့ကြောချင်းကပ်ပြီးအရာတဲ့ထောင်ထဲကလူတွေဆိုဘလို့လုံမလဲပေါ့ကိုတွေလိုတောင်ကိုခံအားကောင်းဖို့ကောင်းကောင်းစားကောင်းကောင်းအိတ်ခွင့်မရကြဘူးလေခုချိန်မှာတော့ကိုဗစ်နဲ့ပတ်သက်လို့ဘသူမှပေါ့ဆမနေကြတော့ဘူးလို့ထင်ပါတယ်စိတ်တွေလည်းတအားညစ်နေရှုပ်နေကြမှာပဲဒါပေမဲ့လည်းဖြစ်လာမှတော့ဘယ်တန်းနိုင်မလဲကာကွယ်နိုင်တဲ့လောက်ကာကွယ်ခုကံနဲ့တော့ခုကံသွားကြရမှာပေါ့
ဒီပြဿနာဟာနိုင်ငံတနိုင်ငံမှာအုပ်ချုပ်သူလူဒန်းစားဟာဘလောက်အရေးကြီးတယ်ဆိုတာကိုမြင်သာစေတဲ့ဥပမာဖြစ်တယ်။ပညာရေးစနစ်ပျက်စီးတာကမှပတ်စံတက်နိုင်သူဆိုနိုင်ငံခြားမှာကြောင်းသွားထားလို့ရသေးတယ်။ခုကတော့အယုတ်အလက်အမျက်မရွေးစစ်တပ်ထောက်ခံသူတွေကအစအကုန်ခံရတာ။တော်တော်လေးကိုမှအုံနောက်မရှိသူကလွဲရင်နိုင်ငံရေးနဲ့နိုင်ငံသားခြားကအဆက်အဆက်စစ်တပ်ရဲ့စေတနာနဲ့အရေးချင်းကိုသိသွားကြပြီ။ဒါကြောင့်ကောင်းကင်ရင်ရေတို့ကုသမှုအနေနဲ့ကောင်းကင်ပျောက်စေတော့ရေရှည်အတွက်ကောင်းကင်ရတဲ့အကြောင်းရင်းကိုကုရသလိုရေတို့စိန်ခေါ်မှုဖြစ်တဲ့ကိုဗစ်ကိုလည်းရင်ဆိုင်ယောဂစင်းမြစ်ဖြစ်တဲ့စစ်အာဏာရှင်တွေကိုတော်လှန်ရေးမှလည်းကို့အခန်းကဏ္ဍလိုက်ဆက်လုတ်သွားကြဖို့လိုမယ်ဒေါက်တာဖြိုးတီဟာ9ရက်9လ2021အရေးတော်ပုံအောင်ရမည်